သမုဒယောနတ်တိနိယောရောအတ္ထိနဲ့သစ္စာ၄ပါးတပြိုင်နက်တည်းဟာအတူတူပါပဲလားလို့မိတာပါလေဆရာနံပါတ်၁မိကုန်ပါဟုတ်တယ်အဲ့ဒါမတူဘူးလို့ပဲဖြေအောင်မှာဖြစ်ပါတယ်အဲ့ဒါဘာဖြစ်လို့မတူဘူးလို့ပြောတယ်လဲလို့မိတော့ဒါဆွဲလန်းလို့ဖြစ်တဲ့တရားတွေဟာအဲ့ဒါမရှိကြဘူးလို့ပြောတာပေါ့နော်ဟိုဟာဓမ္မစက်ကြမဲ့ဓမ္မစက်ကြရဲ့အနှစ်သာရမှာလဲရံငယ်စီသမုဒယဓမ္မသဗ္ဗရံနိရောဓမ္မတိအတူတူပါပဲအလားဆွေးနွေးရဖြစ်တော်တရားတို့သည်အလားမရှိကြဘူးလို့ပြောတာပေါ့မရှိဘူးဆိုတာက၃ညပေါ့၃ညဆိုတဲ့အခါကျတော့ခုကျွန်တော်တို့ကတော့အရင်တော့ဘာဖြစ်လို့ဒီ၃ညကိုမမြင်တာလဲဆိုတော့အေးရှိတယ်ပြတ်မှမရှိတာဆိုတော့ဝိပဿနာဉာဏ်မှာတော့ခန္ဓာစုံနဲ့ဖြစ်တဲ့အတွက်ဘယ်လိုမှဒီအစဉ်မရှိဘူးဆိုတဲ့တဒနာကိုမရနိုင်ဘူးမရနိုင်တဲ့အတွက်အလားသမုဒယနတိဒီရောအတိဆိုတာ ਨੇ တခြားတည်းမကြနိုင်ဘူးပေါ့နော်ဟိုဒီဘက်မှာတော့ဟလာရံကြီးစီသမုဒယဓမ္မံဆိုတာဆွဲလိုက်ဖြစ်ပေါ်တော့ဒီနေ့ပြင်အတိကျပြောပါဆိုရင်အာယုမပေါ်တဲ့ယုံနံတွေကိုမရှိတာအရှိထားပြီးဖြစ်ပေါ်လာတော့ဟလာဓမ္မတရားတို့စီဒီနေ့ပြင်ပြောဥပ္ပနခန္ဓာတရားတို့စီဟလာမရှိကြပါဘူးဘလို့မရှိတယ်အစင်မရှိကြပါဘူးဖြည်းဖြည်းပြည့်ပြည့်ရဲ့တရားတွေသာဟုတ်ပါတယ်ဟလာသွားအကြောင်းကံဝင်ပြန်ကြည့်တော့မရှိတာကိုအရှိထားလို့သာပေါ်လာတယ်ဒီသဘာဝအရင်းခံကမရှိတဲ့တရားကြီးဖြစ်ပါတယ်လို့ပြောတာပေါ့နော်အတုတွေဖြစ်ပါတယ်ဒါမှလို့ဆွဲလိုက်ရဖြစ်ပေါ်လာတော့တရားတို့သည်ဆိုတနည်းပြောရင်တော့မရှိဘူးအရှိထားရဖြစ်ပေါ်လာတော့ဥပါဒဏ်ယုံနံတို့သည်ဟလာပြည့်စက်မှလည်းမရှိပြည့်စက်မှလည်းမရှိဟလာအစင်မရှိကြပါဘူးလို့ဟလာအစင်သုံးညပါလို့ဟလာတွေးခေါ်နိုင်တဲ့တဒနာရှိရမယ်ဟိုသုံးညမြင်ရတဲ့နဲ့ဘာဖြစ်လို့သစ္စာ၄ပါးတရားနဲ့မဖြစ်တာလဲဆိုတော့မေးခွန်းထပ်မေးဖို့လိုပါတယ်အခုမေးတာလည်းကောင်းပါတယ်မေးတဲ့အတွက်ကျွန်တော်တို့ဖြေရမှာအာကျွန်တော်တို့ဘယ်လောက်ထိအောင်ကျွန်တော်တို့ဒီသစ္စာကိုမြင်နိုင်ကြလဲဆိုတော့သစ္စာ၃ပါးထိအောင်ကျွန်တော်မြင်နိုင်ကြတယ်သမုဒယသစ္စာလည်းသိတယ်ဒုက္ခသစ္စာလည်းသိတယ်နိရောဓသစ္စာလည်းသိပါတယ်အသိတဲ့အခါကျတော့သမုဒယနတ္ထိကိုသိပြီဆိုရင်နိရောဓအတ္ထိကိုမြင်ပါတယ်ဟလာပြပြင်းဖြစ်ပေါ်လာတဲ့တရားတွေဟာအစင်မရှိကြပါဘူးလို့အဲ့လိုကျွန်တော်တို့သိဝင်ရပါတယ်သို့တော့ဘာဖြစ်လို့သစ္စာ၄ပါးတပြိုင်နက်မသိသေးတာလဲလို့မေးတဲ့အခါကျတော့တော်တော်များများပေါ့ကျွန်တော်လဲစလိုက်ခဲ့စင်မှာကဒီသစ္စာ၄ပါးထဲမှာနောက်ဆုံးသိဖို့အခက်အခဲဆုံးကမဂ္ဂသစ္စာပဲဖြစ်ပါတယ်။အလားနိရောဓသစ္စာတော့သိဖို့လွယ်ပါတယ်။ဒီရောသစ္စာလောက်ကတော့အလုံးမြင်နိုင်တယ်။ဒီမဂ္ဂသစ္စာတော့ဒီကိုသိဖို့ခက်တယ်။ဘာကြောင့်သိဖို့ခက်တာလဲဆိုတော့ကိုယ်တက်ပြတ်နေတဲ့ဒီလောဘဒေါသမောဟတရားတွေကနိဗ္ဗာန်ပို့တဲ့တရားတွေပါလို့ဟလားဒီအရိယာတွေပြောလို့တော့ကြားဘူးမယ်။လာမုဂ္ဂသာသနာမှာလွတ်ကြတဲ့ပုဂ္ဂိုလ်ဆိုရင်မုဂ္ဂဆရာကြီးကပြောခဲ့တာအဝိဇ္ဇာနဲ့ပေါင်းရင်လောဘဒေါသမောဟတွေရံသူပဲပို့တဲ့တရားတွေဟလာဒီလောဘဒေါသမောဟတရားတွေကအဝိဇ္ဇာနဲ့ပေါင်းမိတ်ဆွေနိဗ္ဗာန်ပို့တဲ့တရားတွေဆိုပြီးတော့ဒီလိုဟောကြားခဲ့တာရှိပါတယ်ရှိပေမဲ့လည်းဒီလောဘဒေါသမောဟကြီးကိုဟလာနိဗ္ဗာန်ပို့တဲ့တရားဖြစ်မြင်ဖို့ဆိုတာကဟလာတရားသမားတွေမှာတော်တော်ခက်ခဲတဲ့ပြဿနာဖြစ်ပါတယ်ဒါကြောင့်မလို့ဟလာနောက်ပိတ်ဆုံးဒီသမုဒ္ဒသစ္စာကိုမြင်မဂ္ဂသစ္စာကိုမြင်နိုင်ဖို့ဟာခက်ခဲပါတယ်ဒါကြောင့်မလို့လောဘဒီမြင်နိုင်ကြလဲလောဘတွေပေါ်လာတယ်မရှိဘူးလို့သိနိုင်ပါတယ်ယုံနာနေပေါ်လာတဲ့ဒီယုံနာဒုက္ခတွေမရှိဘူးလို့သိနိုင်ပါတယ်။ဒါတွေအစင်မရှိတဲ့အတွက်နိဗ္ဗာန်လို့လည်းသိနိုင်ပါတယ်။ဒါပေမဲ့ကျွန်တော်တို့ ਨੇ အမြဲတမ်းဒီ face to face ပေါ့အာယုံထဲမှာကျွန်တော်တို့အရှုခံဖြင့်အမြဲတမ်းမြင်တွေ့နေရတဲ့ဟလာကျွန်တော်ရန်သူဖြစ်သတ်မှတ်ထားတဲ့ဒီလောဘဒေါသမောဟတွေကိုမဂ္ဂသစ္စာအဖြစ်မြင်ဖို့ဆိုတာတော့တော်တော်ကိုသဗ္ဗသာကောင်းနဲ့လည်းတွေ့ရမယ်။ကိုယ်တိုင်လည်းစဉ်းစားဆင်ခြင်တိုင်းနဲ့အင်ဟာမြင်မှမှသာလျင်ဟလာသစ္စာ၄ပါးတွေပြိုင်နေဆိုတာနောက်ဆုံးမှဒီသစ္စာလေးပါးတပြိုင်နက်မြင်တဲ့ဉာဏ်ဒီဟလာဘုဒ္ဓမာရိဋ္ဌိဖြစ်တဲ့ဟလာခန္ဓာမြင်ပြီးခန္ဓာမစုံမဲ့နေနိုင်တဲ့ဉာဏ်သူတွေကိုမိတ်ဆွေဖြစ်မြင်နိုင်တဲ့နောက်သစ္စာလေးပါးတပြိုင်နက်မြင်နိုင်တယ်အဲ့တော့ပထမဆုံးမြင်ဖို့လွယ်တာကတော့ကျွန်တော်တို့စပြီးတော့သင်တာဟလာသစ္စာလေးပါးတပြိုင်နက်မဲ့ကိစ္စပါဆိုတော့အဲ့လောက်ထိလွယ်တယ်အဲ့လောက်ထိအောင်လွယ်ပါတယ်သစ္စာလေးပါးတပြိုင်နက်မဲ့ကိစ္စလွယ်ပါတယ်သစ္စာလေးပါးတပြိုင်နက်ဖိုးကြီးကိစ္စကြတော့အလားတပိဒါနဲ့လည်းတွေ့ရမယ်ကိုယ်တိုင်လည်းရဲရင်တဲ့ဉာဏ်တွေဖြစ်မှာပဲအလားအဲ့ဒီနေရာကိုရောက်မှာဖြစ်ပါတယ်အဲ့တော့အခုကျွန်တော်တို့အများဆုံးပေါ့ကျွန်တော်တို့တရားစပြီးလိုက်စားခဲ့စဉ်ကဒီပညာသာသနာကိုကျွန်တော်တို့အလားရှာကြတဲ့အချိန်မှာစတင်ကြတဲ့စကားသံကတော့သစ္စာ၄ပါးတပြိုင်နက်မဲ့ကိစ္စပါဆိုတဲ့နေရာလောက်ထိပဲသိကြပါတယ်အဲ့ဆိုလိုတာကဘာလဲဆိုတော့အလားလောဘဒုမနသစ္စာအလားယုံနာဒုက္ခတွေကဒုက္ခသစ္စာအဲ့ဒီအရာအစင်မရှိတဲ့အတွက်နိရောဓသစ္စာဟာတိတာမေဃသစ္စာဆိုဘယ်ကိုရောက်သွားလဲဆိုတော့မေဃသစ္စာကိုအာရမတိကပို့လိုက်ကြပို့လိုက်ကြပြီးတော့
ลาติสา4บาตะไยเนี่ยแม้กิสาบาสรเนี่ยมาแม่ญาณที่บ่เนาะดีหล่ะตมุรณะที่นิโรธอัตติดิทุกข์ริอะเสมิชีวุอะไรนิพพานมาลุญินัยเนี่ยญาณที่อ่ะเนาะอะโดยเมียๆยောက်จักบาเดยาจักบาเดหล่ะล่วยแลล่วยบาเดนอกซ้องดีหล่ะติสา4บาตะไยเนี่ยเมียแม้สุติสสวินิโมดอตมอนัมมานัตติติสา4บาลุเตเตียไม่ชีวุลุ အဲ့လိုတရားရှင်ကဟောကြားထားကြတဲ့အတွက်ဟလာဘယ်စိတ်မစူဘယ်စိတ်တသိမစူဟလာဘယ်ယုံနာမစူပေါ့နော်ဟလာတိစ္ဆာ၄ပါးလွတ်တဲ့တရားမျိုးရှိပါဘူးအဲ့လိုနားလည်ရမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကမယုပလာမှာသွားကြတော့ဒီကိလေသာဆိုရင်သုမတ္တိစ္ဆာဒုက္ခတ္တိစ္ဆာတလောက်ပဲကျွန်တော်တို့ဟောတာဟလာအဲ့ဒါယူချောင်းလို့ရမယ်အရှိသာယူချောင်းလို့ခိုင်းနေမှာကျွန်တော်တို့ဟလာတိုင်နေပတ်ပ
ာသမတိစာဘယ်ချိန်မှဖြစ်လဲစီရင်ကြောင်းကလူကျင်တဲ့စိတ်လည်းရှိရမယ်လူကျင်တဲ့ဆန္ဒပေါ့နော်လူကျင်တဲ့စိတ်တွေလည်းရှိရမယ်အဲစိတ်တွေကိုအရှိလဲထားမယ်ဆိုရင်ဒါစီရင်ကြောင်းဖြစ်ပါတယ်တခါအဲစီရင်ပေါ်လာတဲ့ဒီလောဘဒေါသမောဟတွေကိုအရှိထားလိုက်တဲ့အချိန်မှာပဲအဲလောဘဒေါသမောဟအာယုံမှာဖြစ်ပါတယ်အာယုံမှာဖြစ်တဲ့အချိန်မှာပဲဒုက္ခသစ္စာဖြစ်ပါတယ်တော့ဒုက္ခသစ္စာရဲ့အနေထဲမှာဒီသမုဒ္ဒသစ္စာထဲမှာလည်းခေါင်းဆောင်ကလောဘပဲလောဘဒေါသမောဟပါပါတယ်ဒုက္ခသစ္စာထဲမှာလည်းသူကပါပြန်တယ်ပြဿနာမိစတမီညီညီတောက်ပြောင်းအများလန်းလောင်သောကြောင့်ဆိုတော့မိစတမီရပါတယ်လေကျွန်တော်တို့အလုံးသိပြီးသားပါလောဘမိဒေါသမိမောဟမိဇာတိမိရာမိမရဏမိ6မိနောက်ဒုက္ခဒေါမနတသောကပရိဒေဝဥပါဒါဆိုတာ5မိပေါ့နော်အဲ့ဒီမိစတမီပေါ့မိစတမီတော့လောဘဒေါသမောဟလည်းပါတဲ့အတွက်လောဘဒေါသမောဟလည်းဒုက္ခသစ္စာထဲမှာပါတယ်အဲ့တော့အရှိထားလိုက်တာတော့ဆင်းရဲကြောင်းပေါ့အရှိထားလို့ဖြစ်လာတဲ့ဒီကိလေသာတွေကဒုက္ခသစ္စာဆင်းရဲဝင်ပါတယ်ဒါမှမဟုတ်အဲ့ပေါ်နေတဲ့လောဘဒေါသမောဟပေါ်မှာပဲကျွန်တော်တို့ကဗာလဲဟာသုမသစ္စာလည်းဖြစ်တယ်ဒုက္ခသစ္စာလည်းဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ဒီဥပါဒဏ်ချုပ်ပြီးသားပုဂ္ဂိုလ်တွေကဒီကိလေသာတရားတွေပေါ်နေတာကိုဒါတွေကပြစဲမှလည်းမရှိဘူးပြစဲမှလည်းမရှိဘူးဒါတွေကအရေးကြီးပုဂ္ဂိုလ်တ attva လည်းမဟုတ်ဘူးဟာအစင်မရှိပါဘူးလို့သိနိုင်တဲ့အသိဉာဏ်ပေါ့ဟာအဲ့လိုရကြပြီဆိုရင်ညရသစ္စာကိုမြင်ပါတယ်ဓမ္မကသစ္စာတော့မြင်ဖို့ခက်ခဲတယ်ဘယ်မကသစ္စာဘယ်ကိုရောက်သွားလဲဆိုတော့အာရမဏိကောအာရမဏိကောကိုပို့လိုက်ကြတယ်အဲ့တော့အာရမဏိကောကိုရောက်သွားတယ်အဲ့တော့အာရမဏိကသစ္စာမထိုက်ပါဘူးမဲ့ညာပဲထိုက်ပါတယ်သစ္စာမထိုက်ဘူးအဲ့တော့ဒါမှမဟုတ်ကျွန်တော်တို့ကဘာလို့နားလဲအောင်လဲဆိုတော့သစ္စာထိုက်တဲ့တရားမကသစ္စာအာယုံမှာပဲရှိပါတယ်ဟလာဒါမှမဟုတ်ဘုဂုဆေဘကြီးကပြောတာမကပစ္စယောဟလာအာယုံမှာယထာသုံးစင်းရှိတယ်ဘယ်လိုမလဲကျွန်တော်အများအားပြောပြောနေတဲ့အဖုံးနှကြဖွင့်မှနိဗ္ဗာန်မြင်ဖို့ယုံကြည်လို့ရှိရင်ပြန်နားထောင်ကြပါအဲ့ကျွန်တော်တို့ဟိုတလောကလည်းအဲ့ဒါဒီတိတ်ခွေတွေဆရာဘိတ်ခေါ်တဲ့ခွေတွေဖွင့်ပြပါလား။အော်ယထာသုံးစင်းရှိတယ်အပေသွားတဲ့ယထာရဲ့ဟလာအာယုံမှာဒုက္ခိသွားတဲ့ယထာရဲ့နိဗ္ဗာန်သွားတဲ့ယထာရဲ့ဆိုပြီးတော့ယထာသုံးစင်းရှိပါတယ်။အဲ့ယထာသုံးစင်းရှိတဲ့ထဲမှာကျွန်တော်တက္ကရတ္တိယမပြုတ်ဘူးအာယုံနေရာပုဂ္ဂိုလ်တော်အစင်မို့ဘူးလို့မသိဘူးဆိုရင်ဟလာတက္ကရတ္တိယမပြုတ်သေးဘူးမပြုတ်သေးဘူးဆိုရင်အဲ့ပုဂ္ဂိုလ်ကဘယ်မှာသွားနေရလဲဆိုတော့အပေယထာပေါ်မှာပဲအင်းနေသည်ဖြစ်စီနိုးနေသည်ဖြစ်စီတရားအထုသည်ဖြစ်စီအမတုသည်ဖြစ်စီဟလာအဲသူတက္ကဒိဋ္ဌိအပိဒိုင်မပြုတ်သေးဘူးဆိုရင်တော့သူစီးနေရတဲ့ယထာအပေထားပဲဒါကြောင့်မလို့ဘုဂုဆေဘကြီးကပြောတာမင်းတို့လောကထဲမှာကွာတဲ့ကောင်းရောင်းကောင်းဝယ်လုပ်နေရင်ဟလာစီးတာတော့အပေထားပေါ်ပဲကွာတဲ့အဲ့လိုပြောတာအဲကျွန်တော်တို့လည်းအပေထားပေါ်မှာမနေချင်ပါဘူးဒါပေမဲ့ဘလို့စီးရမယ်ဆိုတာကျွန်တော်တို့မသိဘူးဖြစ်ပြက်မြင်ဖြစ်ပြက်မုံဖြစ်ပြက်ဆုံးမှအဲ့ဒီအပေသားဘွားဆင်းမယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ဆင်းကျင်တဲ့အတွက်လဲကြိုးစားတာပါပဲသဘောတရားနော်အဲကြိုးစားပေမဲ့ကျွန်တော်ရှောက်တဲ့လမ်းကလာခက်ခဲတဲ့လမ်းဝေးတဲ့လမ်းဖြစ်နေတဲ့သဘောတရားနော်ဒါကြောင့်မလို့ပြပြမဆုံးမှုတော့မဟုတ်ပါဘူးဆုံးနိုင်ကြပါတယ်အထုတ်ရင်ပြပြဆုံးတဲ့ပုံစံတွေလည်းအများကြီးရှိပါတယ်ဒါပေမဲ့လာဆုံးဖို့ခက်ခဲတာပေါ့နော်ဒါကြောင့်မလို့နောက်တစ်ခုကလာသက်ကရတိပြုတ်တဲ့ပုံစံတွေဘောကတော့သုခရိယထားပေါ်မှာရှိပါတယ်အဲ့တော့တုံညမြင်တဲ့ပုံကိုယ်တွေကတော့နိဗ္ဗာန်ယထာဘဝရှိရဲ့ဒါကြောင့်မလို့ကျွန်တော်ခဏခဏပြောတယ်လာဘရှိပါလို့ယုံနံကလည်းခေါ်တယ်နိဗ္ဗာန်ကလည်းခေါ်ပါတယ်အဲ့ဒီအရှုခံယုံနံနဲ့နိဗ္ဗာန်ကိုအာယုံလို့သိမယ်ဆိုရင်တဲ့အာရမဏိကသည်မဲ့ညာဖြစ်ပါတယ်နိဗ္ဗာန်သွားတဲ့ယထာဘဝရောက်ပါတယ်ဒီတရားကုံတော့6ပါးရှိတယ်အ
ไอ้6บาเรียนนี่ประมาณนักคู่ทุบตองปะบาเมะเดอะแล้วสอตันเตดีกะเนี่ยไอ้ปัตติกะဖြစ်ပါတယ်အာနိဗ္ဗာန်ယထာဝါရောက်ရှင်ဒီလိုလောက်ကြပါဆိုတော့ဖေရဲ့ဉာဏ်ပြီးတယ်အဲ့အရှုခံကနက္ခုရှိပါတယ်တဲ့ယုံနာနဲ့နိဗ္ဗာန်နက္ခုရှိတယ်အဲ့ယုံနာနဲ့နိဗ္ဗာန်ကိုအာယုံလို့သိမယ်ဆိုရင်တဲ့အဲ့အာရမဏိကကြီးနိဗ္ဗာန်သွားတယ်ယထာဝါရောက်ပါတယ်မဉ္ဇဉ်ဖြစ်ပါတယ်ဒါမို့
Ala abe pure paungale ayu mawe. Tukri pure paungale ayu mawe. Nevan pure paungale ayu mawe. Elu jenaru anale ama pi pare. Amlu tisa liwa lu ma ala baja omega tisa ayu pi dale lu milu sih. Tosa one lugu luda ayu ngal luda pi pare. Abe utosa one lugu luda le ala ayu ngabe lude. Tukri utosa one lude alabe ayu ngabe lude. Nebang utuh zaman lalu di le, ayong apa lalu pada. Tajam lalu, ala mega desa, ala mega kilan jauh bo. Nebang u yau sih le, kilan jauh hati zat ayam mama le lalu surah bo, no. Toka cungjing sih le, lanjang pih pada. Tama desa lebalu nga, ayong masih le, tama mega desa udih bo, keke pada. Pabila suruh, jenaruh macam macarai, jenaruh lomba tweeko macarai, ala. Jenaruh tama matarai, jenaruh jangan tu pih tu, mieran tani kere, ilawa doa mawa ha, jenaruh ye, jenaruh ni bang pusing ne, ala dia ipsi ni barre, elah udih mian pusuraro, la dorogu, ala ubi sari lawa me, ubi bangsan semuri lawa me, ajam lu mesi putih yo ne, di mega desa udih bu. Sanzi awak mah pih barre, ala. Tahu temuria itu dia, soalan macam ni, ubah nak kanal dia, ubah nak kanal asing mesir itu dia, tukar asing konsol nak dia barai, ni bukan dia barai, ini yang siapa barai, lu rupio lu yang apa? Nanti saya lewat lu, dia ini yang bosan jaro, ayu ma, pore, tiara ini bomba, tanda dia kinswa, nanti saya lewat lu, dia yang mazali, lah, nanti saya lewat dia ini yang macam barai, nanti saya lewat dia ini, aja noro ya dah nara ma. Alah, jenar wimodi dah na temai ma, betul ma ma foto utah gere, ini aja dek gule biar barai. Tama lo, jenar lo drip langga dua lusin, dora bambiang aduah me, dora bambiang aduah me, nagami me binya yang aduah me, rar me binya aduah me, sebilo jenar lo, alah binya ni alah me begam aduah lagi alah biar barai. Tapi dek, jenar lo di tiga kali baru biar ne minggu ini ada orang cima, baju ane dini ni alah zuro. Oh, jenaruh mah, si bida binya, si bida wala, lu di bawah. Ini sahli bawah dia ini apa dia, nale dua leh cima. Agus suja betul, lebar dua muka bawa, temulah di sahul di dia, si thara temulah di sahbo. Pilara lebar dua muka dia, duga di sahbo. Pisalnya masih, pisalnya masih dia, ay lebar dua muka dia, si dia dah hau dia, si masih belu di dia, niura di sahpi bawa. Nampak ay lebar, si ni dia lebar dua muka dia. Alah, mesti bermesti ni jari, senjai ni jari, biro, ni bangun thay ni jari, ni bangun tu sahun lalu di le, lalu ni jawab le, lalu, tuh no, naga desa, tuh apa sih barai, tamlu, alah, di sejuk hubama, sedih hubama, yud hubama bo, desa lewa lomur, biar ini, ni nain dua jari so, no, alah, si bida biennya lalu kobarai, jenaruh adu utara, mau, tawawa ma. Ya buni fizi, buni fizi. Asyendepi mangan ni re, yaitu kupi barai. Aite sa lebar biaya ni kudi re biaya lebe. Sibida biaya lu biar barai. Baju sibida biaya lu biar lezro. Tukar kuna iya sibida. Senjian ni re, dia re alam senjian ni ale. Sibida. Baju di mega aite sa hati bu kekak le. Alajunoro di driben langat baju re bukuri. Naga anti. Nagaanti, nagaani, siapa pun bodi, ala, tinggal di dahulu, tak dompet ada rumah, perlu rumah, no, tu ya, mesuji pi, naga bi mabu pi, niya yasih cara bokuri di bumi, mesuji pi mabuwa, dorok kekewa, ada mana, ada malu, mesuji pi mina ne pi niya, ala, nazar di, har merar bu payau bi dah bokuri, ala, adi niya mabu, mesuji pi ku. Ini ni ada ini ada binya apa aje. Dalamlo, jenaruh di bawah di tuar binya ria, piang atau kainan baru,
ရှိနေတာဖြစ်နေတဲ့တရားတွေကိုသိမြင်အောင်ပြောပြပြီးတော့အမြဲတမ်းလွယ်ကူသက်သာပါတယ်အဲဒီမြင်ကွင်းရပြီဆိုလဲအမြဲတမ်းချမ်းသာကွင်းရပါတယ်အဲတော့ဆရာမကြီးဟိုတနေ့ပြောလို့သူရဲ့အဲတပည့်တွေထဲမှာတချို့ကတော့အားငယ်တဲ့လူတွေရှိပါတယ်တဲ့ရာတရားတာယူလာခဲ့ပါတကယ်ကိုနိဗ္ဗာန်ရခြင်းနဲ့တကယ်ကိုအပယ်လွတ်ခြင်းနဲ့တကယ်ကိုတန်ត្រာရခြင်းနဲ့ဟုတ်လားတကယ်ကိုကျွမ်းဝင်ခြင်း
့ဒါသတိပဋ္ဌာန်နေမလောက်ရသေးလို့ဟုတ်လားကုမုဒိညာနေမရသေးလို့အဲဒီလိုဘာမှစိုးရင်စရာအကြောင်းဘာမှမရှိဘူးဟုတ်လားဘုရားကယူသားမှုတစ်ခုတော့ယူဆောင်လာခဲ့ဟုတ်လားအဲ့ဒါဆိုရင်ဘယ်သူမှစိုးယူသားမှုရဲ့ရလို့တဲ့တရားတရားရဲ့ဒီနှစ်ခုတော့ယူဆောင်လာခဲ့ဘယ်သူမှစိုးဝိမုဒိချိန်ခါထဲမှာအပေလူခွန်နေတန်ဆာရခွန်နေနိဗ္ဗာန်မြင်ခွန်နေရလွယ်ကူစွာရှိပါတယ်ဘာဖြစ်လဲဆိုတော့သပ္ပရိသရှိနေတဲ့အတွက်ဖြစ်ပါတယ်အခုတော့နောက်ဆုံးမြင်ဖို့ခက်ခဲဆုံးကဘဂတစ္ဆာဆိုတာဒါအောင်လို့ကျွန်တော်တို့စတင်ပြီးဒီတရားစလေးလာတဲ့ကူကတစ္ဆာ၄ပါးသည်ကျွန်တော်တို့မြေယုပလမှာကြတော့ဟာလာခန္ဓာတစုံနဲ့ယူထားတဲ့အတွက်ကြောင့်မလို့ဟာလာတကယ်ခန္ဓာမှာပဲတစ္ဆာ၄ပါးကြီးကိုလိုက်ရှာနေတယ်ဒါကြောင့်ကျတစ္ဆာ၄ပါးအာယုမှာပဲရှိတာပါအလားဥပ္ပနာခန္ဓာသည်အာယုံလာသုမနတစ္ဆာသည်အာယုံအဲ့ဒီဥပ္ပနာခန္ဓာတွေသုမနတစ္ဆာဆိုရဲလောဘဒေါသမောဟမိငိမ့်တာလဲအာယုံဟာနိဗ္ဗာန်ပါပဲနောက်တစ်ခါနိဗ္ဗာန်ကိုထုတ်ဆောင်တဲ့အလုပ်တွေကိုလုပ်တာလဲအာယုံပဲဖြစ်ပါတယ်ဒါကြောင့်မလို့သစ္စာ၄ပါးလုံးဟာအာယုံမှာသစ္စာ၄ပါးကိုတပြိုင်တည်းသိသွားပြီဆိုလို့ရှိရင်အလားကျွန်တော်တို့မြင်မာတဲ့ဒီကတ္တဉာဏ်လို့ခေါ်တဲ့ဘုံဉာဏ်ပေါ့နော်အလားဒုက္ခအစဉ်ကုန်ဆုံးတွင်ရတယ်နောက်တရားအလုံးဟာစင်ကြယ်တာကိုသိမြင်ခွင့်ရသွားပြီးတော့ရှိပြီးသားဟလာသစ္စာ၄ပါးတပြိုင်တည်းရှိနေပြီးသားကျွန်တော်တို့သစ္စာကိုဟောကြားမဲ့လူတွေမရှိတာရဲ့ဟလာအဲသစ္စာဟောလို့ရှိရင်ဟလာကြောင်းကျိုးစင်ကြယ်နိုင်တဲ့ပုဂ္ဂိုလ်တွေအင်အားနဲ့တယ်ပြီးတော့ကိုယ့်ရဲ့အစွဲတွေကိုစုပ်ကင်ထားတယ်အဲ့လိုကြောင်းမလို့ဒါလေလွယ်ကူတဲ့လမ်းကိုရှာဖို့တော့ခက်ခဲနေကြတာဖြစ်ပါတယ်အဲ့တော့တကယ်အခုသဗ္ဗိဒနဲ့တွေ့ဆုံပြီးတော့အခုမေးတဲ့မေးခွန်းကိုအနည်းချုပ်ပြရမယ်ဆိုရင်ဟလာသစ္စာလေးပါးတပြိုင်တည်းကိုသမုဒယနတ္ထိနဲ့နိရောဓအတ္တိသိုံနဲ့မသိပါဘူးဟလာဘာဖြစ်လို့မသိတယ်လဲဆိုတော့ဟလာသမုဒယတွေသမုဒယကြောင့်ဖြစ်လာတဲ့ဒီဥပါဏခန္ဓာဒုက္ခကြီးကအစင်မရှိလို့သိရင်နိဗ္ဗာန်တိတော့မြင်ပါတယ်ဟလာနိဗ္ဗာန်တိမြင်တယ်ဒါပေမဲ့သစ္စာလေးပါးတပြိုင်တည်းတိမြင်ဖို့ခက်ပါတယ်အဲ့တော့သမုဒယသစ္စာဒုက္ခသစ္စာနိရောဓသစ္စာအတ္တိလွဲပါတယ်အေးအာယုံမှာနောက်ပေဆိုဒီမကသစ္စာတွေသိဖို့ကအခက်အခဲဆုံးဖြစ်ပါတယ်။အမကသစ္စာတွေသိသွားပြီဆိုရင်ကိုကခီးဆုံးကိုရောက်ပါပြီ။ကျွတ်တန်းဝင်တဲ့ပုဂ္ဂိုလ်အဖြစ်ကိုလည်းရောက်ပါပြီ။အရိယာနဲ့ဘုရားရှင်တွေကအရိယာတို့ခံစားတဲ့နိဗ္ဗာန်ချမ်းသာကိုခံစားနိုင်တဲ့ပုဂ္ဂိုလ်ဘဝကိုလည်းရပါပြီ။အဲတော့ကျွန်တော်တို့ရရင်လည်းရောက်ရင်လည်းဖြစ်ရှင်တာတွေအကုန်လုံးကကျွန်တော်တို့ရှိမှရှိပြီးသားပါ။အဲရှိနေတာကိုဟာဖြစ်ရှင်တဲ့အဖြစ်တရားတွေရကျင်တဲ့အရာတရားတွေဟာကျွန်တော်တို့ပိုင်ဆိုင်ရရှိထားပါရရှိထားပြီးသားပါလို့သိမြင်အောင်ပြောတဲ့ပညာဖြစ်ပါတယ်။ဒါမှမဟုတ်ဒါအရထဖို့ပညာအလုံးကြီးတဲ့ပညာလို့ပြောတာပေါ့နော်သဘောတရားနော်။ဒါမှမဟုတ်အဲ့ဒီဟာအဲ့ဒီပညာကိုရရှိကြတဲ့ပုဂ္ဂိုလ်တိုင်းဒီအဲ့ဒါဒုက္ခအစဉ်ကုံဆုံးဝင်ရမယ်။အဲသစ္စာလေးပါးဆိုတာဘုရားပွင့်နေဖြစ်စေမပွင့်နေဖြစ်စေဒါရမံကန်နေတဲ့ဒါရတည်ရှိနေတဲ့တရားတစ်ခုဖြစ်ပါတယ်။ဟိုဒီနေ့ကလည်းကျွန်တော်ပြောခဲ့ပြီးပါပြီ။ဒီမဲ့သစ္စာနဲ့ဒုက္ခသစ္စာကိုဟလာသမုဒိယနဲ့နိရောဓနဲ့တရားထဲမြင်ရင်နိဗ္ဗာန်မြင်မယ်မဉ္ဇဉ်ဖြစ်မယ်ဒုက္ခနဲ့နိရောဓသစ္စာနဲ့တပြိုင်တည်းမြင်ရင်နိဗ္ဗာန်မြင်မယ်မဉ္ဇဉ်ဖြစ်မယ်အဲ့လောက်ဒီရောဟလာမဉ္ဇဉ်နဲ့အ level မှာပဲရှိသေးတယ်တခါပွားများတဲ့ဒီမဂ္ဂသစ္စာကြီးနဲ့နိရောဓသစ္စာကြီးနဲ့တပြိုင်တည်းမြင်ရင်ဖူဉဏ်မြင်မယ်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်မှာအဘလို့တော့တဆင့်ကျွန်တော်တို့ကြံပါတယ်အဲဒီသစ္စာလေးပါးတပြိုင်တည်းမြင်ဖို့အတွက်ပါလို့ရတယ်လဲမေးရင်အဲဒီကျွန်တော်တို့ရန်သူလို့ထင်မှတ်ထားတဲ့တရားလေးပေါ်မှာသစ္စာလေးပါးလုံးကိုတပြိုင်တည်းမြင်ရပါမယ်တရားလုံးစင်ကြယ်တယ်လို့သိရပါမယ်အဲ့ဒါဆိုရင်တော့အမြဲတမ်းခက်ခဲတဲ့ဒီကျွန်တော်တို့ရဟန္တာဖြစ်မှရရှိနိုင်တဲ့ဒီအရထဘုပညာကြီးဟာဟာလာရှိပြီးသားလို့ကျွန်တော်တို့ပရမတ်နယ်မှာရှိပြီးသားလို့နားလည်ခွင့်ရပြီးတော့မှအာသစ္စာလေးပါးကိုပြန်နဲ့မြင်ခွင့်ရတဲ့ပုဂ္ဂိုလ်တိုင်းဒီဒုက္ခငြိမ်းခွင့်ရပါတယ်ဒုက္ခအစဉ်ငြိမ်းခွင့်ရတယ်အလုံးငြိမ်းခွင့်လည်းရပါတယ်အ
အဲ့ဒါတရားလုံးစင်ကြယ်လို့သိမြင်ပြီးတော့မှဒုက္ခငြိမ်းတာစင်ကြယ်တာနဲ့ထာဝရအနေနဲ့ဝင်ရသွားပါတယ်ဒါကြောင့်မလို့သံဃာရောနာတိနိရောဓနိရောဓအဋ္ဌိထက်ပစ္စာ၄ပါးကိုတပြိုင်တည်းမြင်ခြင်းကဘုရားသိမ်းမွေးနေနေပါတယ်အဲ့ဒါမဖို့ချမ်းသာဘူးဟုတ်လားဖို့ချမ်းသာတရားကိုခံစားနိုင်တဲ့အသိပညာဖြစ်ပါတယ် Lazuai berapa minggu masih di mana dua ribu? Di mana siapa? Tadu, tadu, tadu bahasa.